1979년 신뢰로와 예도 봉지 피부아래 챙가 아테메마비 만리묘 마법바오케레 더베이마 포유체가 선답야 두루의 악보 어서 대야무 지마네 근홍니의 포에마 예바래 아칸간다마 바윈 우성케두 Dr. Angjo Uye, Boa Pitamu Ajao, Dizigi Dago, Dimbia Laibare. Di Jango, Misma Divi Dintao, Gudokaga, Godan Goja, Dwisu Mimambi, Dinset Tala Pipare, come here. General Kalama, General Lushamu, Narakura Balezue, General Di Yeshi Lana, General Chain Sweat Halu, but the Boba. I know Lulu Yedikan and Mutaidale and the native Vivian Yonela, or not. I'm a prisoner in Chilan, and General Majagima, and I think no message on the Boba. I don't pardon the general degree. I do another thing like, you know, General Delegate on the Hero Lushama Yames, who be a general Gulumni in a Sinza Lare, or not? Sinza Lare, a child in a time in a time in a time in a general day, poorly quabido, do you be Nezado, no? Do you be Nezado, my general Delegate, and Mulanjani Share? Now, I don't know who, but I do another thing any.The dying of Yilo, Ojo Sanabia Radama, General Japan Pukin Kairasura, General Ye, Democracy Lushamua, Dinina Sadwane, Lomotina, and all the General, Nila, General, Indian Nanga, General, Diamond Nina, Vito Trelag in Chippa. I got General Indian Nanga, Tremelagima, General Nene, Birema Diamond Jar, General Palojam Labour, no? Palojam Nesura, General de Rissensare, the ဒီအကျမ်းမဖက်တဲ့နော်ဒီညဉ့်ညက်ဆန္ဒပြတဲ့နီးနေတော့ကျွန်တော်မအောင်မြင်နိုင်တော့ဘူးလို့ကျွန်တော်ယုံကြည်တယ်။ဒါကြောင့်မလို့ကျွန်တော်တိုင်ပင်ညက်တဲ့အခါမှာကျွန်တော်လက်နဲ့ကင်တော်လိုင်းရေးကိုတော့ဆင်ရွက်ဖို့လိုအပ်လာတယ်လို့ကျွန်တော်မြင်နေပါတော့။အဲ့တော့ကျွန်တော်ဘယ်သွားကြမလဲကျွန်တော်တိုင်ပင်ဒီကျွန်တော်လူငယ်တိုင်ပင်ညက်တဲ့အခါမှာကျွန်တော်ဒီတော်လိုင်းရေးဖွဲ့စည်းရေးရ
ဒီနိုင်အောင်မတိုက်နိုင်တဲ့အခြေအနေမှာရှိနေတယ်အဲ့တော့ကျွန်တော်ဖြတ်သွားရင်လည်းကျွန်တော်တို့လက်နဲ့အင်အားလည်းကျွန်တော်တို့ပေးနိုင်မဲ့အခြေအနေမရှိဘူးကျွန်တော်ယူဆရတာတော့နိုင်ငံကြီးတဲ့နိုင်ငံရဲ့ကျောတော်နောက်ခံကိုယူပြီးတော့ကျွန်တော်လှုပ်ရှားမှဖြစ်မယ်လို့ကျွန်တော်ယုံကြည်ချက်နဲ့အားလုံးတိုင်ပြီးတော့အိန္ဒိယနိုင်ငံကိုထွက်လာခဲ့ခြင်းဖြစ်ပါတယ်အဲ့တော့အိန္ဒိယနိုင်ငံ
ကျွန်တော်တို့ရောက်တဲ့အခါမှာကျွန်တော်တို့ဟိုကျွန်တော်တို့ဘယ်မှာသွားမှမပြူဘဲနဲ့ကျွန်တော်ဒီအဲ့ဒီမှာကျွန်တော်တို့ရင်ရောက်နေတဲ့ចောင်းသားတွေရှိတယ်အဲကျွန်တော်တို့ဒီ refugee camp ကိုရောက်တဲ့အခါမှာကျွန်တော်ဒုက္ခသည်စခန်းကိုရောက်တဲ့တာနဲ့တကယ်နဲ့အဲ့ဒီမှာကျွန်တော်ရင်ရောက်နေတဲ့ចောင်းသားတွေနဲ့ကျွန်တော်ညီနိုင်တိုင်းမြင်ပြီးတော့ရှေ့ပါဆက်လုပ်ကြမယ်ဟလာအိန္ဒိယနိုင်ငံနဲ့ဘယ်လိုဆက်ဆံဆောင်ရွက်ကြမယ်ဆိုပြီးတော့ကျွန်တော်တို့ညီနိုင်ဆွေးနွေးလာတာပဲရှိပါတယ်အဲ့တော့ကျွန်တော်တို့အဲ့ဒီလိုရောက်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့အဓိက
အဖွဲ့အစည်းတွေတို့ဆက်သွယ်ဖို့ကြိုးစားတယ်နောက်ဒီကျွန်တော်အိန္ဒိယနိုင်ငံမှာရှိတဲ့ចောင်းသားတွေရဲ့အကူအညီနဲ့ကျွန်တော်တို့ပြည်ပလှုပ်ရှားမှုတွေရရှိအောင်ပြည်ပအဆက်အသွယ်တွေရရှိအောင်ကျွန်တော်တို့ကြိုးစားခဲ့တယ်အိန္ဒိယအစိုးရရဲ့အကူအညီကြောင့်ကျွန်တော်တို့ကြိုးစားခဲ့တယ်ပေါ့နော်အဲနောက်တော့ကျွန်တော်တို့ဘာဖြစ်လာလဲဆိုရင်ကျွန်တော်တို့ဟိုအရှေ့ဘက်မှာထိုင်းမြန်မာနယ်
ဖြစ်နေတယ်ဆိုပြီးတော့ကျွန်တော်တို့ ABS ရဲ့ဖြစ်အောင်ကြိုးစားနေတဲ့ ABS ရဲ့ဖြစ်လာတယ်အဲ့တော့ကျွန်တော်တို့ဒီမှာနယ်စပ်တွေသားမှာအိန္ဒိယမြန်မာနယ်စပ်မှာကျွန်တော်နေပြီးတော့ကျွန်တော်တို့ဟိုဒီတိုင်းရင်းသားတွေရဲ့အခြေအနေကိုကျွန်တော်တို့ပို့ပြီးသိခွင့်ရတယ်ပို့ပြီးလေ့လာခွင့်ရတယ်တိုင်းရင်းသားတွေရဲ့အခြေအနေကိုကျွန်တော်တို့ပို့ပြီးတော့တို့ရဲ့ဒုက္ခတွေကိုပို့ပြီးတော့ကျွန်တော်နားလည်လာတယ်ဒါကြောင့်မလို့ကျွန်တော်တို့အဲ့လိုနယ်စပ်အခြေစိုက်ပြီးတော့စီး
ဒါတော့ကျွန်တော်စီရင်ရေးလုပ်ငန်းစဉ်တွေဖြစ်ပါတယ်အဲ့တော့အဲ့နေဆက်တွေမှာရောက်တဲ့ခါကျတော့ကျွန်တော်ဘယ်ဘာလုပ်ငန်းတွေကိုဦးစားပေးပြီးဆောင်ရွက်ခဲ့ရတယ်အဲ့ဒါလေးသိရတယ်ခင်ဗျဟုတ်ကဲ့အဲ့ဒီမှာကျွန်တော်တို့ပြောရရင်တော့ဒီနေဆက်ဒေသတွေမှာရောက်တဲ့ခါမှာကျွန်တော်ပထမဆုံးသိလာတာကတော့နေဆက်ဒေသရဲ့အခြေအနေတွေကအင်မတန်ဆိုးဝါးတယ်ဆိုတော့ကျွန်တော်သိလာခဲ့ရ
ကျမ်းမာရေးအခြေအနေပညာရေးအခြေအနေစီးပွားရေးအခြေအနေတွေအဖက်ဖက်ကနှိမ့်ကြနေတာတွေ့ရတယ်ကျမ်းမာရေးနဲ့ပတ်သက်ပြီးကြည့်လိုက်မယ်ဆိုရင်အဲ့ဒီကျွန်တော်ဒီအင်းရမြန်မာနိုင်ငံနယ်စပ်ဒေသတွေဟာကျမ်းမာရေးဌာနတွေမရှိဘူးเนาะအစိုးရဖွင့်ပေးတာကျမ်းမာရေးဌာနတွေမရှိဘူးအဲ့ဒီကြောင့်မလို့ကျွန်တော်တို့ဒီမှာအဲ့ဒီ1900 ဘာဝင်ကျင်နေမှာပေါ့เนาะအဲ့မှာကျွန်တော်တို့ဆရာဝန်ဆိုတာမမြင်ဘူးကြဘူးသူနာပြုဆရာမဆရာမတွေမမြင်ဘူးကြဘူးအဲ့တော့ကျွန်တော်တို့ဘာတွေလုပ်လဲဆိုရွာရွာရွာသူရွာသားတွေဟာအဲ့လိုနေဆက်တွေသမှာရှေ့တိုင်းသားတွေဟာသူတို့ကအနည်းငယ်တော့ကြားဘူးနားဝါရှိတဲ့ရန်ကုန်တွေနဲ့သူတို့ကုသမှုခံယူနေကြတယ်နောက်တစ်ခုကတော့သူတို့ကရိုးရာကုသမှုတွေနဲ့ခံယူနေကြတော့ လူတွေကမသေးသေးမသေးသွားရတယ်။နောက်ဥပမာဥပမာဆိုရင်ကျွန်တော်ငှက်ဖျားရောဂါနဲ့သေသွားတာတွေဝမ်ရှော့တော့လို့သေရတဲ့ဟာတွေကလင်းငယ်တွေအေးပတ်ပြီးသေရတဲ့ဟာတွေအမျိုးသမီးတွေမိမိဖွားနိုင်လို့သေရတဲ့ဟာတွေမိဖွားပြီးသွေးသွန်လို့သေရတဲ့ဟာတွေအဲ့ကြံစည်တွေတွေးလာတွေးလာတော့ကျွန်တော်ကဒါတွေကိုပြစ်ဒီတိုင်းပြစ်ပယ်ထားလို့တော့မရဘူးเนาะကိုယ်အနေနဲ့ဒီလိုဒေသတွေမှာလည်းအမြဲတမ်းကိုယ်က
ACF อภัยด้วยมาบ่เนาะจนเราดีไอ้ข้องส่งไปนี่เนี่ยไตเมนพี่แล้วดีเดซ่ามาชื้อแต่ลุงเหงื่อฤดูเราไปขอพี่แล้วจ้ะมาอยู่ลุตาฤดูเพชรเล่นไปผู้ဆိုပြီးတော့ကျွန်တော်စာမျက်ခဲ့ကြတယ်အဲ့လိုစာမျက်ရေးစာမျက်ရေးနဲ့ပထမတော့ကျွန်တော်တို့ကျွန်တော်တို့တက်ဖွဲ့တဲ့စာမျက်တာပေါ့ကျွန်တော်တက်ဖွဲ့တဲ့တက်နိုင်တော်လာလေးစာမျက်တယ်ဟုတ်လားနောက်တစ်ခါကျွန်တော်တို့ NGO ရေးရှယ်နဲ့အကူအညီယူပြီးတော့ဒီလုပ်ငန်းတွေကိုလုပ်တယ်နောက်ကျွန်တော်တို့ချက်ပြီးတော့ကျွန်တော်မဟာမိတ်တွေဖြစ်တဲ့ ဟုတ်လား CNF တို့เนาะ ELB တို့နဲ့ညီနိုင်ပြီးတော့သူတို့ဒေသတွေမှာဒီလိုလုပ်ငန်းတွေကျွန်တော်တို့ဟုတ်လားလုပ်ကြအောင်ဆိုပြီးတော့ညီနိုင်တွဲညီနိုင်ပြီးတော့တွဲပြီးတော့ဆောင်ရွက်ကြတယ်